တက်ဒီဘဝတွေသွေးတွေမျက်ရည်တွေနဲ့တက်ဆိုင်တာမို့လို့မယူမသားမလောက်ကြပါနဲ့လို့တော်လာရေးဒီစီကိုတကယ်ရောက်ရဲ့လားဆိုတော့တန်တရာရှိနေကြသေးတာတော်တော့ဆက်ဆက်ချင်းမင်းဆက်ပြောဖြစ်ပါတယ်။အောင်ကဆက်ဆက်ချင်းဒီလိုညီတော်ဘုံတရားနေတော်လိုက်တော်ဝင်ထပ်ဆောင်ခဲ့ပြီးတော့တောင်းအားတက်မတော်ကနေတောင်းထပ်ဆောင်ခဲ့ပြောဖြစ်ပါတယ်။လက်နက်ကိုက်တော်လိုက်တခုစတင်ဆိုတာနဲ့ထောက်ပို့ကန်တော့ဆိုတာအသက်တမျှကိုပဲအရေးကြီးပါတယ်။ဒီထွက်လဲတိုင်းနိုင်ငံအခြေစိုက်စစ်အာဏာရှင်စစ်ကြေးတိုက်ဖြစ်အဖွဲ့ဥက္ကဋ္ဌကိုတုံညာတဲ့နဲ့ဆက်သွယ်မေးမြန်းထားပါတယ်။ကိုတုံညာတဲ့ဟာဆိုရင်88ကတည်းကတော်လိုင်းထဲမှာပါဝင်ခဲ့သူဖြစ်ပြီးတော့88ကတည်းကစတင်ခဲ့ပြီးယခုချိန်ထိစစ်အာဏာရှင်ကိုတိုက်ပွဲဝင်နေတဲ့ ABDS ကြောက်သားတက်မတော်ရဲ့တပ်ဖွဲ့ဝင်ရဲဘော်ဟောက်တယောက်လည်းဖြစ်ပါတယ်။အခုချိန်မှာတော့အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ဝင်ကြီးဌာန MOD ရဲ့ဒီလိုတော်လိုင်းတရားဝင်ထောက်ပို့အဖွဲ့ဖြစ်တဲ့စေအနာရှင်စัจจิตတ္ထရဲ့အဖွဲ့အထာနကအခြေဆိုင်အပေါ်တပ်ဖွဲ့ရဲ့ဥပဒေတော်ဝန်ကိုယူထားတဲ့သူလည်းဖြစ်ပါတယ်။သူကပေါက်ပတ်ကူညီလိုက်တဲ့ပေါက်ပွေရေးပစ္စည်းတွေကိုစစ်ပြင်းရောက်လာရောက်ပို့ဆောင်ပြီးဖြစ်ပါတယ်။ရဘော်တို့ချင်းမှာဘုလိုမျိုးတိုက်ပွဲဝင်နေသလိုရဘော်တို့လည်းထပ်တူပြည်သူလူထုရှိပါတယ်။ကျွန်တော်တို့ရှိပါတယ်။ဒီကြီးလာကကျွန်တော်တို့ဒီပြည်သူတာဝန်ခံလာပြည်သူပေါ်ယုံကြည်စိတ်နဲ့ဒီစစ်အာဏာရှင်တွေကိုတိုက်ပွဲဝင်နေတာဖြစ်တဲ့အတွက်ရဘော်တို့နောက်မှာရဘော်တို့ထောက်ခံတဲ့ရဘော်တို့အားပေးတဲ့ရဘော်တို့ကူညီထောက်ပံ့နေမဲ့ပြည်သူတွေရှိတဲ့ဆိုအောင်အကျွမ်းမဲ့ယုံကြည်ပါအကိုရင်မင်္ဂလာပါခင်ဗျအကိုနာမည်နဲ့ဖွဲ့နာမည်လေးပေါ့နော်ဆက်ရင်မိတ်ဆက်ပြောပြပေးလို့ရမလားနောက်ပြီးတော့ထပ်ဖို့အဖွဲ့ဖြစ်ပေါ်လာပုံလေးပြောပြပေးလို့ရမလားခင်ဗျကျွန်တော်နာမည်ကတော့ဘူတုံညာသိဖြစ်ပါတယ်ကျနာရှင်စံရင်တိုက်ပြည့်အပွဲခိုင်းနိုင်ငံရောက်ဆွေပြောင်းလူသားများရဲ့ဥက္ကဋ္ဌတော်ဝင်ထမ်းဆောင်နေပါလေ။တော်ရွှေစစ်စစ်မျိုးဆက်ပြောင်းဖြစ်တဲ့အတွက်ဒီမျိုးတော်လာရေးမတိုင်ခင်တည်းကပမာဏလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ဘဂတာများဝင်းရဲ့အင်အားစုမှထိုင်းနိုင်ငံခန္ဓာခွဲဖြစ်ရှိနေကြတာဖြစ်ပါလေ။ဒီဝါရီတဲ့အာနာသိန်းတော်ကျွန်တော်တို့လည်းတိုင်းနိုင်ငံကနေဆရာနာရှင်စံရှင်တိုက်ပြည့်ရေးမှာတာဝန်တစ်ခုယူမယ်ဆိုပြီးတော့တိုင်းနိုင်ငံအောင်ဆွေးပြောင်းလုပ်သားနေနေနဲ့ဆရာနာရှင်စံရှင်တိုက်ပြည့်ရေးအဖွဲ့ကိုဖွဲ့စည်းခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ကိုဒေါ်လာရေးထဖို့အဖွဲ့ကုတ်ကထတာဝန်ယူထားတဲ့ကောင်းစားတရားအနေနဲ့ဆိုရင်ပြည်ပမှာညံပုံငွေရရှိဖို့ရင်ဆိုင်နေရတဲ့အခက်အခဲစိတ်ခေါ်မှုတွေဘာတွေဖြစ်မလဲခင်ဗျကျွန်တော်ဒီပြည်ပရောက်လုပ်သားတွေကနေပြီးတော့ရမုံငွေရရှိဆောင်ရွက်မှုတွေမှာအခက်အခဲတွေစိန်ခေါ်မှုတွေအများကြီးရှိပါတယ်ကျွန်တော်အနေနဲ့တော့အချက်၅ချက်သုံးသပ်ထားပါတယ်အဲ့ဒါကတော့ရန်သူတိုင်းဝိုင်းလို့ကျွန်တော်တို့ခေါ်တဲ့ဘောမတွေပေါ့ဗျာနော်ဆက်အာနာရှင်ထောက်ခံတဲ့လူတွေဒီစစ်တပ်ထောက်ခံတဲ့လူတွေရဲ့အနောက်ဆက်ပြီးမှုပေါ့သမဏိကဒီကျွန်တော်တို့ဟန်တာပိတ်ပင်တဲ့ထိုင်းအာနာပိုင်းတချို့ရှိနေတယ်ပေါ့နော်နောက်ကနံပါတ်3ချက်ကကြတော့ကိုလူမျိုးအရေးပဲကိုကြည့်မယ်ဆိုတော့လူမျိုးရေးအမြင်ကျင်းပေါင်းတဲ့လူတချို့ရှိနေပြီလေ။နောက်နံပါတ်4ချက်ကဒါကြတော့ဒီတော်လာရေးကိုထောက်ပို့တဲ့အခါမှာတော်လာရေးဒီစီကိုတကယ်ရောက်ရဲ့လားဆိုတော့တန်တရာရှိနေကြသေးတာပေါ့နော်နံပါတ်4ချက်ကနောက်နံပါတ်5ချက်ကကြတော့နံပါတ်5ချက်ကကြတော့တော်လာရေးတမ်းမှာပါရင်သို့မဟုတ်တော်လာရေးကိုတောက်ဖို့ပြည့်ရင်ပြည်တွင်းမှာရှိနေမိမိတို့အားစုသည်အနေရရှိမှာကိုတွေးကြောက်တဲ့လူတွေနောက်တခါဘာတိပါတာပဲနေမယ်ကိုယ်ကိစ္စမှမဟုတ်တာလို့ဆိုတော့နော်ဒီစိတ်ဝင်စားကြတဲ့လူတွေပေါ့နော်အဲ့လိုအချက်၅ချက်ကိုကျွန်တော်ကသတိထားမိပါတယ်ကဟုတ်ကဲ့ဟုတ်ကဲ့ကိုအကိုတို့အဖွဲ့အနေနဲ့ရောအဖွဲ့တစ်ခုကိုပဲထောက်ပံ့ပေးကြလားဒါမှမဟုတ်တခြားမြေပြင်ကလိုအပ်တဲ့အဖွဲ့တွေကိုရောထောက်ပံ့ပေးလာပြ။အနေနဲ့နူးဒေါ်လာရေးမတိုင်ခင်တည်းကဘဂတဝင်းရဲ့အင်အားစုဖြစ်တဲ့အတွက်ဒီမြန်မာနိုင်ငံဆိုင်ရာအကြောင်းသားတမကများအဖွဲ့ချုပ်ကရောလာစဉ်မဖြစ်မကွက်ထောက်ပံ့နေပါလေ။ပြီးတော့ကျွန်တော်တို့အန်ယူဂျီရဲ့တရားဝင်ထောက်ပို့အဖွဲ့အစည်းစုဖြစ်တဲ့အတွက်အန်ယူဂျီကာဝေးဝန်ကြီးဌာနကလည်းလာစဉ်မဖြစ်မကွက်ထောက်ပို့ဖြစ်ပါလေ။မြေပြင်ကဆိုရင်တော့ဘွဲစည်းဝါစစ်ကြောင်းနဲ့ပြည်သူ့လူမျိုးရေးတပ်မတော်ကိုလာစဉ်မပြတ်မကွက်ထောက်ပို့ပါလေကျွန်တော်တို့လက်ထဲမှာရမုံငွေရရှိမှုအပေါ်မူတည်ပြီးတော့လေဒီတခြားတိုင်းရင်းတပ်ဖွဲ့တွေပေါ့နော်ကျွန်တော်တို့ထောက်ပို့တာတွေရှိပါတယ်ဒီကျွန်တော်အဖွဲ့ကြီးအနေနဲ့ငွေသေးတစ်မျိုးတည်းကိုထောက်ပို့တာမျိုးမဟုတ်ဘဲနဲ့
ဆန်စီမမားပေါ့နော်ရိခါလေးချင်းဟိုစေဝါတွေနော်နောက်ပြီးတော့ရဘတိတင်စီယုံပြီးတော့ပို့ပြီးတော့မျိုးတွေအဲ့ဒါမျိုးတွေလည်းရှိပါတယ်ဗျ။ဟာဟုတ်ကဲ့ပါကိုအခက်ခဲတွေမျိုးစုံရှိနေတဲ့ကြားကနေပြီးတော့အခြေတိုင်းရဘတွေရဲ့စိတ်ဓာတ်နဲ့ဒီခံယူချက်ပေါ့နော်အဲ့ဒါကိုမပျက်စီးစေဖို့အတွက်အကိုတို့အနေနဲ့အကိုအနေနဲ့ပေါ့နော်အဲ့ဒါကိုဘယ်လိုထိတ်ထိတ်ပြောဆိုပေးလဲပြောဆိုလှုပ်ဆောက်ပေးတဲ့အစီအစဉ်တွေရောရှိလားဗျ။အဲကျွန်တော်ဒီခြေတိုင်းရောက်ရဲဘော်တွေကိုအခက်ခဲမျိုးမျိုးကြောင့်စိတ်ဓာတ်ကျမသွားအောင်ပေါ့နော်။ဒါတော့ဘောရံကြီးပြောမသွားအောင်လို့အမြဲပြောပြပါလေ။အမြဲပြောပြပါလေ။နောက်တော်လိုက်ရာဆင်းရဲမယ်ပြင်းမှန်းမယ်အသက်ပါဆုံးရမယ်နော်ဒီအဲ့လိုမျိုးတွေးရုံနဲ့မပြီးပဲနဲ့ပေါ့ဗျာအသက်ပါတွေးရုံနဲ့မပြီးပဲနဲ့ဆင်ញင်ရတာတွေစိတ်ရှည်တီးခံရတာတွေမျိုးသိထိန်ချုပ်ရတာတွေတန်ရောစင်တွေကိုဥပက္ခပြုရတာတွေအဲ့ဒါတွေကိုသတိပေးဖြစ်သလိုယန္တုရဲ့ရက်ဆက်ရုံမှမှုတွေနဲ့နာကြည့်စရာကျူးလွန်မှုတွေကိုအမြဲတမ်းသတိရပြီးတော့ငါတို့နိုင်မှဖြစ်မယ်ဆိုတဲ့စိတ်ကိုခိုင်မအောင်တည်ဆောက်ကြဖို့လေကျွန်တော်တို့အမြဲပြောပြပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကိုတော်တော်ကောင်းပါလေဗျဟုတ်ပြပထောက်ခံသူတွေထက်ကရရှိလာတဲ့အဲ့ဒီငွေတွေပေါ့နော်ရံပုံငွေတွေကိုကိုက်တွေရမှာပွင့်လင်းမြင့်တာမှုတာဝန်ခံမှုတွေကိုရောဘယ်လိုစီစဉ်ထားလဲဗျပြောလို့ရသလားလေပြောပြပါလားခင်ဗျကျွန်တော်တို့အဖွဲ့အနေနဲ့အလူကရရှိတဲ့ငွေတွေကိုရေပြတ်တဲ့အခါငုံငန်းတစ်ခုခုမှာပေါ့နော်ဒီအပတ်ဝယ်အများစုရဲ့ရှေ့မှာမြှောက်ပါလေပြီးတော့ကျွန်တော်တို့ဒီ social media တွေပြီးတော့ live ပြုပြီးတော့လည်းပြည်သူပြသပါတယ်ကျွန်တော်တို့ဘက်မှာဘွေကိုင်တို့စီးရင်ကိုင်တို့စီးရင်စစ်တို့သူ့ဘက်ဒီဘုံနဲ့သူရှိပြီးတော့လာပုံတဲ့ခါတိုင်းမှာလေမိလာရဲ့နတ်တလာရဲ့အလူကရရှိမှုမိလာပြင်းမှာဘယ်ဒီဘယ်ဒီကိုဘလောက်ထောက်ပို့လိုက်တယ်အခုဒီ3စီးဘလောက်ရှိတယ်အဖွဲလက်ကြမှုဘလောက်ရှိတယ်ဆိုတော့အမြဲတမ်းပွင့်လင်းမြင်သာစွာဖော်ပြလျက်ရှိပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ခုအခြေအနေတစ်ခုခုမှာပေါ့ဗျာဘယ်လိုအခြေအနေမှာမဆိုပေါ့နော်ရုတ်တရက်ဒါတိုက်ခိုက်ခံရတာတို့ဖန်ဆီးခံရတာတို့စတဲ့မမျော်လင့်ထားတဲ့အခြေအနေဖြစ်လာတဲ့အပေါ်မှာပေါ့နော်အဲ့ဒီအတွက်အကောက်ွယ်ဖြစ်စေတဲ့အစီအစဉ်တွေရှိလားဗျအပတ်ဝင်နေတိုက်ခိုက်ခံရတာတွေနောက်ဒီဖန်ဆီးခံရတာတွေနဲ့ပတ်သက်ပြီးတော့အစီအစဉ်တွေတော့ရှိပါတယ်ဒီမှာတော့ကျွန်တော်အနေနဲ့မပြောပြတော့ပါဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့အပတ်ဝင်ဒီနိုင်ငံရေးလုပ်ငန်းရှင်တွေဆောင်ရွက်တဲ့အခါမှာနော်အန်ဒီအခုကြုံရတဲ့ဟိနော်ဒီဖန်စီကံအခုကြုံရတဲ့ပြဿနာခုရှိရဆိုတော့အများကြီးကျွန်တော်တို့ live ပါဖြည့်ရှင်းဆောင်ရွက်ခဲ့တယ်လို့နောက်ထပ်ကျွန်တော်ပြင်ဆင်လာရည်လည်းအများကြီးရှိပါတယ်နော်ကြောက်တော့ပြောကြည့်ပါဟုတ်ကဲ့ပါကိုပြောလို့ရသလားပဲပြောပါခင်ဗျဟုတ်ကဲ့ကျွန်တော်နားလည်ပါတယ်ဒီတချို့ထပ်ပို့တွေပေါ့နော်ယူတာမှုမရှိတာတို့ကိုကျိုးအတော့ပြုလိုက်တာတို့နောက်ပြီးတော့လိန်ညာလက်ဖြာတဲ့ဒီလောက်ရတဲ့အပေါ်မှာဆိုရင်ရောအခုအနေနဲ့ဘယ်လိုပြောချင်လဲဗျဒီလိုရဲ့ထောက်ပို့မှုကနိုင်ငံဆုတ်ပြတ်နေတာကိုကဲတင်ခြင်းလို့စာအနာရှင်တွေကိုဂျုံမုံလို့အနိုင်ကျခံရတဲ့ဘဝတွေကိုမမြင်ရလို့မိမိရဲ့သားသမီးတွေကိုမကျွေးပဲနဲ့မိဘဘောင်တွေကိုမပြုစုပဲနဲ့တော်လိုက်မြန်မြန်အောင်အောင်ထဲ့ဝင်နေကြတာဖြစ်ပါတယ်ဒီသူချွေးနေတာကတစ်ချက်တပြားဆောက်ပြီးတော့တောင်းအရန်ကြီးပါပါတယ်เนาะအသက်တွေဘဝတွေသွေးတွေမျက်ရည်တွေနဲ့သက်ဆိုင်တာမို့လို့မယူမသာမလုပ်ကြပါနဲ့လို့တောင်းပန်ကြပါလေเนาะကိုကြောင့်တော်လိုင်းရဲ့နောက်နေစီမှာမျိုးเนาะကျူးလွန်သူတွေအခွင့်အရေးရနေမှာမျိုးတွေမဖြစ်ကြရအောင်ပြစ်ထားကြပါလို့เนาะအဲ့လိုမျိုးကျွန်တော်တိုက်တွန်းနှိုးဆော်ကြပါလေဟုတ်ကဲ့ပါကိုတော်တော်ကောင်းပါတယ်ဟုတ်ကဲ့ပါတော်လိုင်းရဲ့ထားဖို့အဖွဲ့ကြဥက္ကဋ္ဌတယောက်အနေနဲ့ခေါင်းဆောင်တယောက်အနေနဲ့ဆိုရင်ပို့မှုအကောက်နဲ့ပံ့ပိုးမှုဒါရန်ပုံငွေရှောက်ဖွေမှုတွေရရှိဖို့အတွက်ဆိုရင်ပြည်ရင်းပြည်ပကအခြားအဖွဲ့တွေနဲ့ပူးပေါင်းလှုပ်ဆောင်တာမျိုးရှိလားဗျပြည်ရင်းပြည်ပကအဖွဲ့တွေနဲ့ပူးပေါင်းဆောင်မှုရှိလားဆိုတော့ကျွန်တော်တို့ကဘာကတာနော်နိုင်ငံတကာအနေနဲ့ဘာကတာဝန်ရအင်အားစုအနေနဲ့မှာကျွန်တော်တို့ကထိုင်းဌာနဝယ်ဖြစ်နော်ပါဝင်လာပြီးတော့တိုင်ပင်ဆောင်ရွက်လျက်ရှိပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ကိုကန်တော့အခွဲတစ်ခုအနေနဲ့ကိုထားတာပြီးတော့ဒါပူပန်းဆောင်ရွက်လုပ်ဆောင်နေရှိတဲ့ဆိုတော့ပြောချင်တဲ့သဘောပေါ့နော်တော်လေးကောင်းပါတယ်ခင်ဗျတော်လာရေးထားဖို့အခွဲတောင်းဝန်ခံခေါင်းဆောင်တရားဖြစ်လာပြီးအနေနဲ့ဆိုရင်ပေါ့နော်ခေါင်းဆောင်တရားအနေနဲ့ဆိုရင်ခြေတန်းကရဲဘော်ရဲဘက်တွေလိုအပ်ချက်တွေကိုကြိုပြီးတော့တိနေတာမျိုးရှိလားဗျရှိတဲ့ဆိုရင်ရောဘယ်လိုလုပ်ဆောင်ပေးဖြစ်လဲဗျကျွန်တော်ကိုယ်တိုင်က88မျိုးဆက်ဟောတရားဖြစ်ပြီးတော့
ကျောင်းသားတက်မလို့ရဲဘော်ဟောင်းတယောက်ဖြစ်တဲ့အတွက်ခြေထံကရဲဘော်ကြီးရဲ့လိုအပ်ချက်တွေကိုပေါင်းပေါင်းပြပါတယ်ဟုတ်ကျွန်တော်စာဝတ်နေရေးနော်ကျမ်းမာရေးဆိုတဲ့အခြေခံပိုင်းဘာလို့တော့စိတ်ပိုင်းရုပ်ပိုင်းကြံ့ခိုင်ရေးနဲ့စစ်ပညာသင်ကြားရေးဆိုတဲ့အပိုင်းစစ်လက်နက်တပ်စီရေးဆိုတဲ့အပိုင်းနော်အဲ့ဒီလိုအပိုင်းတွေပွဲစားပြီးတော့ဟောမြေပြင်မှာရှိတဲ့တပ်မှုတွေနဲ့တိုင်ပင်ပြီးတော့ထောက်ပံ့နေတာဖြစ်ပါတယ်ဗျာဟုတ်ဟုတ်ကဲ့ကိုတိုင်ကလည်းတော့ရဲဘော်ဟောင်းတရားဖြစ်ခဲ့တဲ့အတွက်တော်လိုက်တဲ့မပါဝင်ခဲ့တဲ့နှစ်ပေါင်းများစွာကြာလာတဲ့အတွေ့အကြုံနဲ့ရှေ့တန်းကရဲဘော်ရဲ့ဘာလို့အပ်တယ်ဆိုတာကိုမပြောဘဲနဲ့သိနေတဲ့ဒါအတွေ့အကြုံရှိတယ်ပေါ့နော်ဟုတ်ကဲ့ပါကိုဒီနောက်ဆုံးအနေနဲ့ပေါ့နော်တော်လိုက်ထဖို့ဘက်ဥက္ကဋ္ဌတရားအနေနဲ့ခေါင်းဆောင်တရားအနေနဲ့မြန်မာနိုင်ငံထဲမှာရှိတဲ့ပြည်သူတွေကိုဘာများအမှားစကားပြောချင်တဲ့ပြ။ရန်သူအသာချက်ကပြည်ရင်းစစ်85နှစ်တာမှာဒီပြည်နေနိုင်ခြင်းနဲ့အတွေ့အကြုံတွေဒီဘွားရန်တိုက်တဲ့အတွေ့အကြုံတွေနော်အဲ့ဒါတွေကိုကောင်းကောင်းအသုံးစားနိုင်တာဖြစ်ပါလေ။အဲ့တော့ကျွန်တော်တို့ပြည်သူတွေအနေနဲ့ဆရာနာရှင်စန့်ကျင်တော်လာတဲ့ဘက်ကရှိတဲ့လူတွေအနေနဲ့ပုံရံသူကိုဥတည်ပြီးတော့မကျေအေးခွမလို့စတန်နော်တိုက်ပွဲဝင်ကြပါစီလုံးညီညွတ်ကြပါဗုဒ္ဓအောင်မြင်မဲ့အခြေကိုလောက်ခံနီးပါပြီလို့ပြောချင်တယ်ဟုတ်ကဲ့ပါကိုခုလို့ဆက်သွက်မင်းများနဲ့ဒီကျွန်တော်ရဲ့ Flow Live ရဲ့အစီအစဉ်ပေါ်မှာအခုရဲ့သုံးသပ်ချက်အမြင်လေးပြောပြလို့ရမလားခင်ဗျအခုစီစီကအရန်ကောင်းပါလေဟောက်ဖို့လုပ်ငန်းတွေအပေါ်မှာရောမြေပြင်ကရဲဘော်တွေအတွက်ကောပြည်သူတွေအတွက်ပါအရန်ကောင်းတဲ့အစီအစဉ်ပါလို့ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျအကျေကျေးတင်ပါတယ်ကိုအခုလို့မှာအမလာလက်ကြကဖြေချပေးတဲ့ကိုတော်ညာတင်တဲ့ဒီ highlight ကအခြေဆိုင်စေအနာရှင်စာချစ်တိုက်ဖြစ်ရဲ့အဖွဲ့ကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျ